မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်ပထမအဆုံးတန်လွဲမြို့နယ်ရွှေလီကျေးရွာတိုက်ပွဲမှာစစ်တပ်ဘက်မှ30သေဆုံးပြီးဒဏ်ရာရရှိသူအလွန်များပြားနေမြေရှင်လင်းစဉ်လက်နက်45လက်သိမ်းဆည်းရရှိတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်တန်တွဲမြို့နယ်ရွှေလီကျေးရွာတိုက်ပွဲမှာစစ်တပ်ဘက်မှ30ကျော်သေဆုံးပြီးဒဏ်ရာရရှိသူအလွန်များပြားကြောင်းအေအေသတင်းရှင်းမြစ်ကပြောဆိုပါရယ်မေလ18ရက်မနက်9နာရီခန့်မှမွန်းလွဲ2နာရီခန့်အချိန်ထိတန်တွဲမြို့နယ်တန်တွဲတောင်ကုတ်ကားလမ်းထက်တတိကျောင်းအနီးရွှေလီရွာမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့အာရခတပ်တော်အေအေတို့အကြမ်းတိုက်ပွဲဖြစ်ပွားခဲ့ကြောင်းအဆိုပါတိုက်ပွဲတွင်စစ်တပ်ဘက်မှ30ကျော်သေဆုံးခဲ့ပြီးဒဏ်ရာရရှိသူအလွန်များပြားကြောင်းလက်နက်ခဲယံသိမ်းဆည်းရရှိမှုအနေနဲ့တပ်နက်45လက်ကျော်ခဲယံများနဲ့စစ်သုံးဆောင်ပစ္စည်းများသိမ်းဆည်းရရှိခဲ့ကြောင်းသိရပါသည်စစ်ကောင်စီဘက်မှ30ကျော်သေဆုံးပြီးဒဏ်ရာအများပြားရရှိပါတယ်လက်နက်ကတော့45လက်သိမ်းဆည်းရရှိပါတယ်ဟုအေအေသတင်းရင်းမြစ်ကပြောဆိုပါတယ်တို့ပြင်ရွှေလီကျေးရွာတိုက်ပွဲမှာစစ်တပ်ဘက်မှအများပြားထွက်ပြေးတိမ်းရှောင်နေကြပြီးစစ်တပ်ရဲ့ပြစ်ခတ်မှုများကြောင့်ရွှေလီကျေးရွာနဲ့လင်းသီကျေးရွာတို့မှာအရက်သားပြည်သူ12ဦးထပ်မံသေဆုံးခဲ့ရကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပခုတ်ကူမြို့နယ်အရှိ6ကံရွာစစ်စေးဂိတ်ပီရီယက်ပြစ်ခတ်တိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းပခုတ်ကူမြို့နယ်အရှိ6ကံကျေးရွာရှိစစ်ကောင်စီစစ်ဆေးဂိတ်အားပြစ်ခတ်တိုက်ခိုက်ရာစစ်သားတဦးသေဆုံးကြောင်းပခုတ်ကူပီရီယက်တာဝန်ရှိသူကပြောပါရယ်မေလ19ရက်မနက်7နာရီခန့်ကအရှိ6ကံကျေးရွာရှိစစ်ကောင်စီစစ်ဆေးဂိတ်အားတိုက်ခိုက်ရာစစ်သားတဦးသေဆုံးပြီးတဦးဒဏ်ရာရရှိခဲ့ကြောင်းပခုတ်ကူပီရီယက်အဖွဲ့ကသတင်းထုတ်ပြန်ပါရယ်အနီးကဝင်ပြစ်တာအဲ့ဒီရွာမှာအင်အား40လောက်ရှိတဲ့အင်အားတိုးတဲ့အချိန်ဆို100ကျော်တယ်ဟုပခုတ်ကူပီရီယက်ရဲ့တာဝန်ရှိသူကပြောပါရယ်သို့သောစစ်ကောင်စီတပ်ရဲ့ထိခိုက်ဒိဆုံမှုအားတရင်ဌာနကတိကျအတည်ပြုနိုင်ခြင်းမရှိသေးပေ။အရှိ6ကံကျေးရွာရှိပြည်သူများဟာစစ်ကောင်စီတပ်သားများနဲ့ပတ်သက်နေ၍စစ်စင်ရေးနှောက်နှေးကြရကြောင်းနောက်နောက်ထိခိုက်မှုများရှိလာပါကတာဝန်ယူမည်မဟုတ်ကြောင်းပခုတ်ကူ PDF ကသတိပေးထားပါရ။အဆိုပါစစ်ဆေးဂိတ်ဟာပြည်သူများအချင်းချောင်းငွေညစ်တက်၍ဒေသရင်း PDF များကဒရုန်းများဖြင့်မကြာခဏပုံချတိုက်ခိုက်လေ့ရှိကြောင်းသိရှိရပါရ။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဝိုင်းမော်မြို့နယ်ရွှေညောင်မင်းခမာရ321တက်စကန် KIA သိမ်းပိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဝိုင်းမော်မြို့နယ်ဗမော်ကားလမ်းမပေါ်ကစစ်ကောင်စီအရေးပါတဲ့စစ်ကောင်စီအတွက်အရေးပါတဲ့ရွှေညောင်မင်းခမာရ321တက်စကန်ကြီးကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့မှသိမ်းပိုက်လိုက်ပါပြီ။ထမရ321တက်စကန်ကိုည8:15မိနစ်ကသိမ်းပိုက်လိုက်ပြီးဆိုတာ KIA သတင်းရင်းမြစ်တော်ကအတည်ပြုပြောပါရယ်စစ်ကောင်စီရဲ့ရွှေညောင်မင်းတက်စကန်ကို KIA တပ်တွေကမေလ18ရက်နေ့မှာဒုတိယအကြိမ်ဝင်ရောက်တိုက်ခိုက်ခဲ့ပြီး၄ရက်မြောက်မှာဒီကနေ့မှသိမ်းပိုက်နိုင်လိုက်တာဖြစ်ပါတယ်ပြီးခဲ့တဲ့မတ်လ9ရက်နေ့မှာအဲ့ဒီစကန်ကို KIA ကပထမအကြိမ်ဝင်တိုက်ခဲ့ပေမယ့်အောင်မြင်မှုမရှိဘဲပြန်လည်ဆုတ်ခွာခဲ့ရပါတယ်ခမာရ321တက်စကန်ကိုသိမ်းပိုက်နိုင်ဖို့ KIA ကဒရုန်းတွေအသုံးပြုခဲ့ရပြီးနှစ်လကျော်ကြာဝိုင်းထားပြီးတိုက်ခိုက်ခဲ့ရပါတယ်ဗျူဟာမြောက်တက်စကန်ဖြစ်တဲ့ရွှေညောင်မင်းတက်စကန်သိမ်းပိုက်လိုက်နိုင်ပြီဖြစ်တဲ့အတွက်ဝိုင်းမော်မျိုးအလုံးနီပါကို KIA ကထိန်းချုပ်နိုင်ပြီဖြစ်ပြီးခမာရ58တက်ရင်ကိုသိမ်းပိုက်နိုင်ပြီဆိုရင်ဝိုင်းမော်တစ်မျိုးလုံးကိုသိမ်းပိုက်နိုင်ပြီဖြစ်ပါတယ်တိုက်ပွဲတွေပြင်းထန်လာမှုကြောင့်ဝိုင်းမော်မြို့နယ်ကဒေသခံပြည်သူအများစုအရင်ရက်တွေကလေးကစတင်ရှောင်တိမ်နေကြပြီလို့သိရပါဗျ။အများစုကကချင်ပြည်နယ်မြို့တော်မြကြီးနားမြို့ဘက်ကိုတိမ်းရှောင်နေကြတဲ့အတွက်မြကြီးနားမြို့ရဲ့အခြေအနေကလည်းမတည်ငြိမ်ဘူးလို့တော့သိရပါဗျ။ဒီနေ့ညကစပြီးမန္တလေးမြကြီးနားလမ်းကို10ရက်လောက်ပိတ်မယ်ပြောတယ်ညဘက်မထွက်ဖို့လည်းတတိပေးထားတယ်ဝိုင်းမော်ဘက်22မိုင်အဝင်းနားမှာအခြေအနေတွေပိုဆိုးနေတယ်လို့သိရတယ်ဟုမြကြီးနားမြို့ကန်တဦးကပြောပါတယ်ကချင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်ရှိတဲ့လိုင်စာမြို့အနီးကစစ်ကောင်စီအထိုင်တက်စကန်နဲ့မြကြီးနားဗမော်လမ်းတစ်လျှောက်ကစစ်ကောင်စီတက်စကန်တချို့ကိုမတ်လ9ရက်ကစပြီး KIA ကတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်ယခုအချိန်ထိစစ်ကောင်စီတပ်ကစခန်းကြီးစခန်းငယ်60နီးပါးတင်ပိုက်ရရှိထားပြီလို့ KIAပြောရေးဆိုခွင့်ရှိသူပုံမှုကြီးနော်ဘုကအတည်ပြုပြောဆိုထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့သကိုင်းဆာယဖယုံအနီပြစ်ခတ်မှုဖြစ်ပွားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်သကိုင်းမြို့ပါရမီရက်ွက်အတွင်းရှိစစ်ဘက်ရေးရာလုံခြုံရေးတပ်ဖွဲ့ဆာယဖလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အရာဦးစီးဌာနလာဝကယုံအနီဝင်ကျင်မှာမနေ့ကညနေ 9:00 ကျော်မှအပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့ကြောင်းဒေသခံများထံကသိရပါတယ်အဆိုပါပြစ်ခတ်မှုဖြစ်စဉ်မှာလူထိခိုက်မှုရှိခဲ့ပြီးလူနာတင်ကား၅စီးအဝင်ထွက်ပြုလုပ်ခဲ့ကြောင်းသိရပါဗျ။မြို့ကန်တဦးကကျွန်တော်တို့နဲ့အရန်နေတဲ့ဆာယဖယုံကိုဝင်ပစ်တာလို့သိရတယ်။ပြစ်ခတ်တန်ကအချက်ရည်တရားကြော်တယ်။ကားနဲ့ဝင်ပစ်တာလို့လည်းသိရတယ်။နှစ်ယောက်အနည်းဆုံးထိတယ်တဲ့တိတိကျကျမသိရဘူးဟုပြောပါဗျ။ပြစ်ခတ်မှုဖြစ်ပွားပြီးနောက်လမ်းများပိတ်ဆို့စစ်ဆေးခဲ့ပြီးညနေ6နာရီခွဲမှာပြန်လည်ဖွင့်ပေးခဲ့ကြောင်းသိရှိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နောင်ချိုတိုက်ပွဲမှာအရက်သား10ဦးသေဆုံး20ကျော်ဒဏ်ရာရတဲ့သတင်းကိုတင်ဆက်ပေးပါမယ်။
ရမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်မှာဧပြီလ15ရက်နေ့ကနေမေလ16ရက်နေ့ထိစစ်ကောင်စီတပ်နဲ့မန္တလေးတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ရဲ့တိုက်ပွဲတွေအတွင်းအေသားရှိဦးသိမ်းဆုံးပြီး20ကျော်ဒဏ်ရာရရှိခဲ့တယ်လို့ရဲလူခွင့်ရေးမန်တိုင်းအဖွဲ့ကမေလ20ရက်မှာထုတ်ပြန်ပါတယ်။သိမ်းဆုံးသူတွေဟာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုတွေကြောင့်သိမ်းဆုံးရတာလို့ရဲလူခွင့်ရေးမန်တိုင်းအဖွဲ့ရဲ့ပြောခွင့်ရသူရင်းလျက်ဟန်ကပြောပါတယ်။တေဆုံးသူတွေထဲမှာယဟန်တပါအမျိုးသမီး6ဦးနဲ့အမျိုးသား2ဦးတို့ပါဝင်တယ်လို့လည်း၎င်းရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့တုံ့ပြန်ချက်ရနိုင်ဖို့စစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရသူပြည်နယ်စည်းဝိုင်းဝန်ကြီးဦးခွန်သိန်းမောင်ကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။နောင်ချိုမြို့နယ်အတွင်းတိုက်ပွဲတွေကြောင့်တရက်ကုန်းစားလီ၊ပါဟက်၊ပန်ခန်၊နားပြင်း၊ညောင်ကုန်းအပါအဝင်ကျေးရွာတချို့ကဒေသခံ3000ကျော်ဘေးလွတ်ရာကိုထွက်ပြေးနေကြရတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရတယ်။တိုက်ပွဲတွေအတွင်းအရက်သားတွေရဲ့နေအိမ်တရာကလည်းထိခိုက်ပျက်စီးခဲ့တယ်လို့ရှမ်းလူခွင့်ရေးမန်တိုင်းအဖွဲ့ကပြောဆိုထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မိပြက်ချင်းဤနောက်ဆက်တွဲပြဿနာများကိုခန်းစားနေရသည့်မြန်မာပြည်သူများဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။လာမယ့်2040ခုနှစ်အတွင်းမှာမြန်မာတနိုင်ငံလုံးမီးလင်းမည်ဆိုသည့်စီမံကိန်းချထားသည့်လျှက်စစ်နှင့်စွမ်းအင်ဝင်ကြီးဌာနအနေဖြင့်စစ်တပ်ကအာဏာသိမ်းပြီးနောက်3နှစ်အတွင်းမှာလျှက်စစ်မီးဆိုးဆိုးဝါးဝါပြတ်တောက်မှုကိုမြို့နေလူလူများခါးစည်းခံနေကြရပါသည်။လျှက်စစ်ဝင်ကြီးဌာနရဲ့စောင့်ပုတ်ဖြစ်တဲ့လျှက်စစ်စွမ်းအားဖြင့်လောကနိဗ္ဗာန်တည်ဆောက်အံ့ဆိုသည်ကလည်းလူလူကြားထဲမှာလောင်ပြောင်စရာတစ်ခုကဲ့သို့ဖြစ်လာပါသည်။စစ်တပ်ကအာဏာသိမ်းပြီးနောက်အလဲကျမီးပေးစနစ်မှသည်နိုင်ပိုင်းခြားမီးပေးစနစ်ဖြစ်လာပြီးလက်ရှိမှာထိုကဲ့သို့စနစ်မျိုးမရှိတော့ဘဲမီးလာခြင်းတလို့လားပြက်ခြင်းတလို့ပြက်စနစ်ဖြစ်နေတယ်ဟုပြည်သူတဦးကပြောပါရယ်။လျှက်စစ်တပ်အားမဂါဝက်တရက်ကိုပြန်များ2800မဂါဝက်ခန့်သာထုတ်လုပ်နိုင်သောကြောင့်စစ်ကောင်စီရဲ့လျှက်စစ်ဝင်ကြီးဌာနကပြောဆိုထားပြီးယင်းသည့်တနိုင်ငံလုံး၏လျှက်စစ်လိုအပ်ချက် 90 ရာခိုင်နှုန်းကိုသာထုတ်လုပ်ပေးနိုင်ခြင်းဖြစ်ကြောင်းသိရပါရယ်။လျှက်စစ်မီးဆူဆူဝါးဝါပြတ်တောက်ရသည့်အကြောင်းရင်းကိုလေ့လာကြည့်သည့်အခါနိုင်ငံရေးမတည်ငြိမ်ခြင်းနိုင်ငံသားငွေလဲနှုန်းမတည်ငြိမ်ခြင်းနှင့်ဝန်ထမ်းများ၏အကျင့်ပြက်ချစားမှုကြောင့်ဖြစ်တယ်လို့လျှက်စစ်ဝန်ထမ်းဟောင်းများကပြောပါရယ်။လျှက်စစ်ဌာနကိုအရင်စစ်အစိုးရလက်ထက်မှတပ်ထဲကနေအရက်ဖက်ပြောင်းလာတဲ့ဘီဘိုးစီဘိုးသမားတွေဒူးပြက်တွေရောက်လာတဲ့သူတို့ကိုအလုံးမြို့နယ်ရုံးချုပ်မှာတွဲထားပြီးမြို့နယ်တွေမှာမြို့နယ်မန်နေဂျာတွေဖြင့်ယာရူပေးပြီးမြို့နယ်တွေကိုပို့လိုက်တယ်။အဲ့ဒီတော့ကျွမ်းကျင်ပညာရှင်မြို့နယ်အင်အားတွေကဘာမှမတိမတတ်သူတွေကိုတင်ပြလက်မှတ်ထိုးရတော့ဌာနမှာပြဿနာတွေဖြစ်လာတယ်။နောက်မီတာတစ်ခုလျှောက်တော့မယ်ဆိုရင်သတ်မှတ်ချက်တွေရှိတယ်၊တွက်ချက်ရတယ်။ဒါပေမဲ့အကိုကြီးညီလေးစားတွေလာတော့မီတာတွေထုတ်ပြီးလိုင်းတွေချပေးရတယ်၊မီးလိုင်းတွေချပေးရတယ်။ဒီတော့ရက်ွက်ထဲမှာဝန်အားတွေမမျှဖြစ်တာတွေ၊ထရန်စဖော်မာအိုးတွေပေါက်တာတွေဖြစ်လာတာပဲဟုလျှက်စစ်ဝန်ထမ်းဟောင်းတဦးကပြောပါရယ်။မြန်မာနိုင်ငံမှာလျှက်စစ်မီးပေးစနစ်ကိုပြောရမည်ဆိုပါကထုတ်လုပ်ရေးနဲ့ပြန်ဖြူရေးနှစ်ပိုင်းရှိကြောင်းသိရပါဗျ။အဓိကထုတ်လုပ်ရေးအပိုင်းမှာမဟာတအားလိုင်းကွန်ရက်ထဲကိုစက်ရုံများမှထွက်သည့်လျှက်စစ်ကိုလွတ်တင်လိုက်ကရင်းမတဆင့်ပြန်ဖြူသည့်ခွဲရုံများကိုနည်းနည်းချင်းစီပေးသွင်းရခြင်းဖြစ်ကြောင်းလျှက်စစ်အရာရှိတဦးကပြောပါဗျ။ဘာကြောင့် system breakdown ဖြစ်ရတာလဲဆိုရင်ခုနကပြောတဲ့လျှက်စစ်မီးမနိုင်တဲ့အခါမှာဘယ်လိုင်းမှဘယ်ခွဲရုံကိုမှဘေးလိုင်းကဘေးခွဲယုံကိုတော့ပိတ်ထားမယ်ဘေးလိုင်းကိုတော့ပေးမယ်ဆိုတဲ့စနစ်တွေကိုတော့ဓာတ်အားကုတ်ကဲရေးအဖွဲ့ကတာဝန်ယူပေးရတာဒီအဖွဲ့တွေကမြန်မာနိုင်ငံမှာဆိုရင်နေပြည်တော်ရန်ကုန်နဲ့မန္တလေးအဖွဲ့ငယ်တွေရှိတယ်အဲ့ဒီအဖွဲ့ကနေ24နိုင်ထိန်းချုပ်မှုလုပ်နေရတာပေါ့သူကလည်းမဟာဓာတ်အားလိုင်းထဲမှာမိရှိမှထိန်းချောင်းလို့ရတာလေအဲ့ဒီမှာဝန်အားလျှော့လာတယ်သူကလည်းထုတ်လုပ်နိုင်သုံးစွဲမှုမမျှတာတဲ့အခါမှာတနိုင်ငံလုံး system breakdown ဖြစ်ကုန်တော့တာပဲဟုလျှက်စစ်အရာရှိတဦးကဆိုကြောင်းသိရှိရပါတယ်